ဘာသာမှာအပင်နေကြီးနေပြီမဘူးပင်ဒီမှာဟာလဲငင်းငင်းပင်နေအောင်ကြီးနေမပြီးတွေလည်းကြီးနေခင်းကျင်တယ်လည်းကြီးလာဟန်ကင်းနေစပန်းကလေးတွေပွင့်လာပြီပြားတွေရောပြောလို့ရှိရင်လက်ပြားတွေရောအများကြီးလာတယ်မာဒီနီမဆိုင်လိုက်တဲ့မင်းမျိုးပန်းဒီဘက်ကလည်းမင်းမျိုးဖြစ်နေရတာဦးတစ်ခါပဲဒီဘက်ကစိုက်ထားတဲ့မင်းမျိုးဖြစ်နေဒါဒီနီမဆိုင်တဲ့မင်းမျိုးပန်းရှိမှပြောင်းပြီးဒီကဘိန်းပန်းနေတယ်ဒီဘက်ကလည်းဒါလည်းမရတဲ့ခူရတယ်နော်ဒီမှာစိတ်နှကလေးအများကြီးပွင့်နေဒီမှာလည်းကြီးလာပြီစိုက်ထားတယ်ဒီနေ့ဖျားပန်းနဲ့ပဲတီးနဲ့လာခူးတယ်ဒီမှာကြည့်ဒီအဆန်နဲ့အကြီးတွေပဲနော်ဒီပန်းရောင်နဲ့အဝါလေးနဲ့ဆက်ထားတဲ့ဟာတွေအကြီးတွေနှစ်ခက်ရတယ်တမီးရလာခူးတော့ခရမ်းရောင်နဲ့အိမ်မှာဖျားရောင်နဲ့ရှစ်ခက်လောက်ရှိတယ်ဖျားပန်းတဲ့ဟာဒီနေ့ဒီမှာပန်းရောင်အဆန်အကြီးပဲသူဝစ်ဆန်ကြီးတယ်ဒီကောင်လည်းပန်းရောင်ပဲသုံးကက်ရှိတယ်ဘက်ကနည်းနည်းတီလို့သေးတဲ့ဟာလေးတွေအဲ့ဒါခရမ်းရောင်လေးခရမ်းရောင်လေးတွေလည်းအဆန်သေးတယ်ဒီဘက်ကအဖူးတွေလိုက်လာပြီနော်ဖူးတွေလိုက်လာပြီပန်းလေးတွေထွက်လာတယ်ဖျားပန်းမပူရတော့ပြန်ထွက်လာဒီပဲတီခုမယ်ပဲတီတွေကြီးနေလို့ပဲတီတွေခုမယ်ပဲတီတွေငှက်စားပါမယ်ဆိုလို့ဒီမှာပဲတီတွေပဲတီလေးတွေခူးတော့မယ်ဒီနေ့ပဲတီလေးတွေအများကြီးပဲတီလေးတွေခူးအောင်တော့ဒီတောင်ရှိတယ်东西里苦闷，我奶奶洗那的。白的。candy ကတည်တော့မှလာပဲအမမတည်တော့ပါလဲဥစဉ်နေနေပဲအောက်ပန်းဖြူပဲအောက်ပန်းဖြူလည်းခူးရအောင်ငါပဲတည်းကတစ္ဆာရှိတယ်ငါးပြီးပဲတည်တယ်ရှိသေးလားပဲပြန်ရှိတော့ဒါလည်းနောက်ဒီမှာဆက်တယ်ဆိုမနေ့ကလည်းခင်းကစားသေးရတော့အရန်ပဲခင်းကစားသေးရအရန်သေးတယ်မခုနိုင်သေးဘူးဒီနေ့အိမ်ပြန်တော့မတနားထိုးနေပြီနေ့ဒီမှာပါလားအဲ cauliflower တွေရလဲ cauliflower စစ်တွေဖြစ်နေဒီမှာကြည့်ဒီမှာ cauliflower ဒီမှာအပွင့်နေဒီဘက်မှာတော့ candy ပဲအတီးနေနှလုံးရှိတယ်ဒီမှာအထုပ်နဲ့ထုတ်ထားငှက်တောင်ဆိုလို့ပပားရတယ်ဒီမှာပြီးတော့ပပားရတယ်ဒီနဲ့နှစ်ပင်တီးနေဆိုကွက်တီးဒီတဲမှာကော်ရကားတီးတီးနေမငှက်ကလေးတွေလာစားတာကော်ရကားတီးဒီမှာကော်ရကားတီးတီးနေအဲဒါကော်ရကားကအတီးတိတ်ပြီးမတီးခိုင်းတော့သူအရွက်ပဲစားချင်တယ်